ကေတီမောပမာနိုင်ငံသားသား၃ယောက်နဲ့မော်စကိုထိုးခဲ့တဲ့ဥက္ကမင်းမောင်အလုံးမဲမင်္ဂလာပါ Knowledge TV မြန်မာကနေကြိုဆိုလိုက်ပါတယ်ဥက္ကမင်းမောင်ကတော့ခန္ဓာကိုယ်တောင့်ဖြောင့်ပြီးယောက်ျားဆန်တဲ့ရုပ်ရည်တွေရှိတဲ့မော်ဒယ်တူဖြစ်တာကြောင့်တချိန်ကမင်္ဂလိပရိသတ်တွေရဲ့စိတ်ဝင်စားခြင်းခံရတဲ့သူပဲဖြစ်ပါတယ်ဒါပေမဲ့ဥက္ကမင်းမောင်ကအလုံးမထင်မဲ့ထားရလောက်အောင်ကိုဂေးတယောက်ဖြစ်နေတယ်လို့သိရတဲ့အချိန်မှာတော့အံ့ဩခဲ့ကြရပါတယ်ဥက္ကမင်းမောင်ကမြန်မာနိုင်ငံကနေထွက်ခွာသွားပြီးနိုင်ငံခြားမှာအခြေချနေထိုင်တာ10နှစ်လောက်ရှိပြီဖြစ်ပါတယ်နိုင်ငံခြားမှာပဲမျိုးသားတယောက်နဲ့လက်ထပ်ခဲ့ပေမဲ့လည်းကံမကောင်းစွာပဲခင်မွန်းဖြစ်သူကကွယ်လွန်ခဲ့တာဖြစ်ပါတယ်အခုလက်ရှိမှာတော့တယောက်ထက်သာလွတ်လွတ်လပ်လပ်ဖြတ်သန်းနေတာဖြစ်ပါတယ်ဥက္ကမင်းမောင်ကဆိုရှယ်မီဒီယာပေါ်မှာပုံလေးတွေ blog လေးတွေတင်ပေးရတဲ့ပရိသတ်တွေနဲ့အဆက်မပြတ်ခဲ့ပါဘူးပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာတော့ဥက္ကမင်းမောင်ကမြန်မာနိုင်ငံကလူတွေသိမ့်မသိသေးတဲ့အကြောင်းအရာတစ်ခုကိုမျှဝေခဲ့တဲ့အတွက်အားလုံးရဲ့အာရုံစိုက်ခြင်းကိုခံခဲ့ရပါတယ်ဥက္ကမင်းမောင်ကပြီးခဲ့တဲ့ရက်ပိုင်းတည်းမှာ Atlantic GQ သမော်ကြီးနဲ့ခီးသွားနေကြတာဖြစ်ပါတယ်။ခုနှစ်ရက်ကြာစီးရတာဖြစ်ပြီးဆက်လေးထပ်ပါတဲ့ Luxury သမော်ကြီးဖြစ်ပါတယ်။သမော်ကြီးပေါ်မှာပြည့်စည်အစုံလင်းနဲ့အတူတူခုနှစ်ရက်လုံးရင်ခုန်ဆိတ်လုံရှာဖွေပါတီတွေနဲ့ဖြတ်သန်းကြရတာဖြစ်ပါတယ်။အဲ့ဒီသမော်ကြီးရဲ့ထူးခြားချက်ကတော့သမော်ပေါ်မှာမိမတယောက်မှမပါပဲဂေးရောက်9000ကျော်သာပါရှိတာဖြစ်ပါတယ်။ကေရွေချီတာပါတဲ့အတွက်ဝေဖန်ပြောဆိုမဲ့သူတွေကဲ့ရင့်မဲ့သူတွေတယောက်မှမရှိပဲလွတ်လွတ်လပ်လပ်ပွင့်လန်းစွာပြည့်ခွင့်ရကြတာဖြစ်ပါတယ်။ဂေးမျိုးကြီးတခုလို့ထင်ရလောက်အောင်ကို18ထက်ကတစ်ထပ်စီမှာအပန်းဖြေပစ္စည်းမျိုးစုံနဲ့ပါတီတွေကိုလည်းမနက်တစ်ချိန်နေ့တစ်ချိန်ညတစ်ချိန်တစ်မျိုးစီမရိုးရအောင်ကျင်းပခဲ့ကြပါတယ်။ဥက္ကမင်းမောင်ကတင်မော့ပေါ်ကနေ့စဉ်အတွေ့အကြုံတွေကိုဗီဒီယိုလေးတွေနဲ့တင်ပေးခဲ့ပါတယ်။နိုင်ငံပေါင်းစုံကဂေးရွေရဲ့တုထန်ကအပြိုင်ပွင့်ထွက်တဲ့ဝတ်စားစီရင်မှုတွေကြောင့်ဂေးရှုပ်ဖွဲကြီးကြည့်နေရတယ်လို့စံပြနေခဲ့ပါတယ်။နိုင်ငံပေါင်းစုံကဂေးရီပါဝင်ခဲ့တဲ့တင်မောကြီးပေါ်မှာတယောက်တည်းဖြစ်နေတဲ့ဥက္ကမင်းမောင်ကလည်းအချစ်ကိုလိုက်လံရှာဖွေခဲ့ပါတယ်။ပွင့်လင်းလာတဲ့အမြင်တွေနဲ့လွတ်လပ်ကြတာကြောင့်တင်မောကြီးပေါ်မှာအချစ်ရှာရင်ဥက္ကမင်းမောင်ကနိုင်ငံမတူတဲ့နိုင်ငံသားသား၃ယောက်နဲ့မော်စကိုထိုးခဲ့တဲ့အကြောင်းကိုလည်းပြောပြခဲ့ပါတယ်။အဲ့ဒီမှာတော့အပြော်သဘောအနေနဲ့တာယာမှုရှာကြတဲ့သဘောပဲဖြစ်ပြီးဘာမှလေးနက်မှုမရှိတဲ့အကြောင်းကိုလည်းပြောပြခဲ့ပါတယ်။ချစ်သူတယောက်ရောင်းစူးစမ်းခဲ့ပေမဲ့လည်းနိုင်ငံမတူတာတွေကြောင့်တန်ရောကျင်ဖြတ်ခဲ့ပြီးစင်ကယ်ဘောနဲ့သာဖြတ်သန်းနေရတော့မဲ့ဖြစ်ပါတယ်။တင်မောကြီးရဲ့ခီးစဉ်ကတော့ပြီးဆုံးသွားပြီဖြစ်ပြီးဥက္ကမင်းမောင်ကလည်းအိမ်သို့ပြန်လဲရောက်ရှိနေပါပြီ။ဥက္ကမင်းမောင်ရဲ့နေ့စဉ်ပျော်ပါနေတဲ့ဗီဒီယိုတွေကိုကြည့်ပြီးအစာပိုင်းတော့ကဝေဖန်ခဲ့ကြပေမဲ့လည်းအားကျတဲ့သူတွေတောင်ရှိခဲ့ပါတယ်။ကိုယ့်ရဲ့ဖြစ်တည်မှုကိုစိတ်ရှိတိုင်းပွင့်လင်းစွာချပြလို့ရတဲ့အခိုက်အတန့်လေးဖြစ်တာကြောင့်မြန်မာနိုင်ငံကဂေးရီကတော့အားကျလို့နေနေကြတာဖြစ်ပါတယ်။ယောက်ျားလေးတချို့ကလည်းဥက္ကမင်းမောင်ရဲ့ဗီဒီယိုတွေကြည့်ပါများပြီးစိတ်ရင်းရင်ချင်လာပြီးဆိုပြီးလဲစောင့်နောက်ခဲ့ကြတာဖြစ်ပါတယ်။ပရိသတ်ကြီးရောဂေးသုံးယောက်နဲ့ချစ်ချင်လို့တစ်တစ်တူးခဲ့တဲ့ပွင့်လင်းလာတဲ့ဥက္ကမင်းမောင်ပေါ်အမြင်လေးတွေကိုပြောပြခဲ့ပါဦးနော်အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ပြီး YouTube channel ကို like and subscribe လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါစေနေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေရှင်